ဒန်နီဆိုတဲ့လူကသူ့မိန်းမကိုအယောင်ချစ်တတ်တဲ့အိမ်ဆောင်တဲ့တယောက်ပါဒီနေ့မှာတော့လူမိုက်တစ်ဖွဲ့ကသူတို့ဇနီးမောင်နှမကိုခိုးပြီးဓာတ်ပုံရိုက် online ပေါ်တင်ပြီးစော်ထားကြပါလိမ့်တော့ဒန်နီကတော့ဘာမှပြန်မပြောဘဲငြင်းခံနေခဲ့တာပေါ့လူတိုင်းကသူ့ကိုလူပြောအရှုံးသမားလို့ထင်နေကြပြီသူ့မိန်းမတော့မသိတာကဒန်နီမှာအရန်ကိုအန်နေများတဲ့အသိဆိုရင်ရှိနေခဲ့တယ်ဆိုတာပါပဲဗျနောက်တစ်နေ့ကုန်နိုင်ကိုရောက်တော့ရေခဲတတကားဖွင့်လိုက်ပါလူသက်သမားတဲ့ကသူ့ကိုချိန်ထားပြီးလိုက်ချင်တယ်စိတ်မကောင်းပါဘူးကွာဆိုပြီးဖြစ်ဖို့လို့တော့ဒန်နီကသူ့သားလေးကိုအရင်ထွက်ခိုင်းလိုက်လှုပ်ရှားမှုတိတိကျကျနဲ့တိုက်ခိုက်ပါလူသက်သမားကဒန်နီကိုတစ်ချက်လေးတောင်ထိအောင်လုပ်လိုက်နိုင်ရှာဒန်နီကလူကိုအေးစေးမောက်သိပ်ပြီးကျန်းပြင်းပေါ်ကကလေးသေးကန်တောင်ကိုကောက်လို့ဆိုင်ထဲကနေခတ်တစ်ပြီးထွက်လာခဲ့ပါတယ်ကဲသူရှိုးကွက်ချက်ပုံချသွားပြီဆိုတာသိလိုက်ရတော့ဒန်နီပြောက်အင်းကိုအမြန်မောင်းပြန်ရတာပေါ့ပင်ရောက်တာနဲ့လေကားအောက်ကတီခီကိုဆွဲထုတ်လိုက်ရအထဲမှာတော့တနတ်တွေနိုင်ငံအသီးသီးက passport ကြီးအများကြီးပဲသူမင်းမချက်စီကိုတော့ငါတို့တွေ Las Vegas ကိုခရီးထွက်ကြမယ်ဆိုပြီးလိမ့်ပြောကကလေး၃ယောက်နဲ့သူထွက်ပြေးကြတော့တာပါပဲကားပါကင်ကနေထွက်ခါနေမှလည်းလူသက်သမားတွေကရောက်လာနေပြီဒါပေမဲ့ကန်ကောင်းချင်တော့ bus ကတစီကွယ်သွားတဲ့အချိန်လေးမှာပဲဒန်နီတို့ကားကမျက်စိရှိကပျောက်သွားခဲ့တယ်လွတ်ပြီးတော့ခင်လိုက်ပြီးမြဲခဏမြောက်ဟိုးလူတွေကနောက်ကနေထပ်လိုက်လာပြန်ရောဗျာဒီတော့မှဒန်နီရင်းမိသွားတယ်ဟာငါကားမှာ GPS တတ်ထားတာသိချပြီပေါ့ဒါနဲ့ကားအယောင်ပြခန်းတစ်ခုကိုဝင်ကားအောက်က GPS ကိုဖြော့ယူပြီးပြန်ကားမောင်းရတာဝါဒနာပါတဲ့လုတ်ပေါ်ခိုင်းတဲ့ခဏလေးကားအောက်တိတ်တိတ်လေးပါကတ်ပေးလိုက်ပါလေတော့လူသက်သမားတွေလမ်းကြောင်းလဲပြီးတခြားကားနောက်လိုက်သွားတဲ့အချိန်မှာဒန်နီတို့မိသားစု Las Vegas ဘက်ကိုဦးတည်လာတဲ့အခါမျိုးလမ်းမှာပြဿနာတွေခတ်တယ်သူ့မိန်းမနဲ့ကလေးတွေကခီးသွားနေတာဆိုရှယ်မီဒီယာပေါ်တင်နေကြတယ်ဒန်နီလည်းအကြံထုတ်ပြီးဖုန်းကြီးအကမန်းကိုသိမ်းပြီးတာနဲ့ဓာတ်ပေါ်ကနေဒီထဲကိုတွန်းပစ်လိုက်မိသားစုတွေအံ့ဩမြင်တဲ့နေတဲ့အချိန်သူကတော့ပြန်ပြန်ဖုန်းမပါမှာငါတို့မိသားစုပေါ်ရင်းနှီးမှာပေါ့ကွာတဲ့ဗျာဒီအချိန်မှာပဲဒန်နီအိမ်ကိုလူသက်သမားကောင်းဆိုင်မိုက်ရောက်လာခဲ့ပါတယ်ဒန်နီရဲ့ပျော်ရွှင်နေတဲ့မိသားစုဓာတ်ပုံကိုမြင်လိုက်တော့မိုက်တယောက်ဒေါသတွေထွက်ပြီးသူ့လူတွေနဲ့မြေးလွှမ်းရှားကြဆန်းဆိုပြီးအမိတ်ဖေးလိုက်ပါတော့တယ်